第二家大幕也许也对也对也ไลค์อุซองเกตูတော့မဟုတ်ဘူးဒါပေမဲ့ไลค์လံပြီးတော့ပါဝင်ဆောင်ရွက်ခဲ့ကြတဲ့သူတွေဖြစ်တဲ့အတွက်ကြောင့်မလို့ဥပဒေနဲ့ဆိုလို့ရှိရင်ကတော့ဒါခုပြုချက်မတောင်းတဲ့ဟာတော့ရှိတယ်ဒါပေမဲ့လည်းဒါကနိုင်ငံသားတွေရဲ့ရရှိတဲ့အခွင့်အရေးလို့စာတင်လိုက်ပါတယ်တင်လိုက်တဲ့ချိန်မှာတရားသူကြီးဘက်ကနေမှာဆွတ်ဆိုင်ခွင့်ကတော့နှစ်ကြိမ်ရှိပြီဆိုတော့တန်ငွေတသိန်းဆိုပြီးတော့အမိန့်ချမှတ်လိုက်တယ်တန်ငွေမဆောင်လို့ရှိရင်ကတော့ထောင်ဒဏ်3လပေါ့နော်ဒီကဆရာနှစ်ယောက်ကြတော့တန်ငွေ3000နဲ့တန်ငွေမဆောင်လို့ရှိရင်ဒီထောင်ဒဏ်15ရက်နဲ့အမိန့်ချမှတ်လိုက်ပါတယ်အဲ့တော့အခုကျမတို့၃ယောက်ကလည်းတံငွေနဲ့ပဲဟိုအဆုံးသတ်ဖို့အတွက်လုပ်လိုက်ပါတယ်ရှင်။ကျမတို့မြန်မာနိုင်ငံမှာဒီဘာပဲလုံးလုံးဥပဒေလုံးထုံးလုံးကြီးရှိရတယ်နော်။ဥပဒေလုံးထုံးလုံးကြီးရှိတဲ့အချိန်မှာဒီဥပဒေတွေရှိရတော့အရန်ကောင်းပါတယ်။ဟိုဒါပေမဲ့ရောဟိုတခြားဖက်မှာကျမအမြင်အရပြောနေတယ်မျိုးကျမတို့ဟိုတိုင်းသူပြည်သားကျမတို့နိုင်ငံသားတွေရရှိတဲ့အခွင့်အရေးဆိုတဲ့ဟာမှာဒီ freedom of expression လို့ပြောတဲ့အထက်မှာအပြစ်ဝရရှိဖို့တော့လိုတာပေါ့ဒီဥစ္စာထဲမှာအကန့်တဟိုကန့်တရှိနေတဲ့ဟိုအခွင့်အရေးဆိုတဲ့ဟာမျိုးတော့မဖြစ်သင့်ဘူးပေါ့ freedom ဆိုတဲ့အတိုင်း freedom လို့ဖြစ်သင့်ပါတယ်လို့ပြောချင်ပါတယ်